YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့ညီသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွေးရည်ဥပဒေပုံမှ60ကျောက်ခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနဲ့ဗီဒီယိုဥပဒေပုံမှ33ခါဝေးအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနဲ့အုံနဲ့ထမပေါ်တော့ထောင်တယ်နဲ့ငွေတန်330နှစ်ရက်လုံးဖြစ်ကြာတင်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာလဲဝလာရှိတယ်အမှန်ပါလေဆူရရေကောင်းတယ်မြန်အောင်မစလိုက်တာစင်မစိုးအောင်နော်မာရှိဖြူရီကိုစားတွေ့ကလေးကပြန်ချစ်တယ်ဆိုတော့ရောပါအချင်းရတော့ဘာရှိလဲဆိုတာကိုစိတ်ဝင်တော့ဟဲ့ဆိုရွှေရုပ်ကိုချစ်တာတခုလည်းတည်တယ်ဟာဒီလိုနဲ့ချစ်တယ်လို့ရွှေရဲ့ဟုတ်အတေးရခင်းစိန်ကအချစ်မနီနိုင်ရန်ကလွယ်လို့အချစ်ရမြန်ဝင်ရေရဘရောမပြောက်ဘူးတော့အချစ်လာတယ်ရုပ်ရကကြီးကြီးဟာရှင်ရှင်ချားတာလေဆိုရင်ဒီနေ့ကရှင်ရကိုအချစ်မတတ်တဲ့ဆန်းနေဆိုနင်းနစေးသာအမင်းနစေးသာတော့ခံရမှာကိုယ်ကလည်းကြောက်ရောဘောတာမီးလေThank you.
你来就来，我讲啥意思啊？哥，你要买的呢？哎呦妈了嘞，没有没有没有，谁准备的？我啥意思啊？路子。好吧，咦，他没在原来也是带啥的呀？哦，阿爹那里偏的，我把啥进来了。哦，没买，我讲来着，哥要将你为了为什么？爹那平时进来谁洗？讲了讲了，哈，路没买的话，我嘛下嘛下。他懂，你说的，七七八八，其实也没忙的呀，还搞哪活了？嗯，搞哪活？哦，嗯，生意票都没有拿，我还想追你啊嘞。他每到一百三，过年会的马路，过年会就先去，碰都不能去叫人家。这差也没啊嘛，哥。嗯。那他到哪边去的？过阿爸嘞，去有年会那边啦。必要他说嘞。哥，却又当年那么年会啊，那当时那么年会啊，那当年那么年会啊呢？哈，没话耶，自家他那搞不着，七六三的，对了，你得得那么年会，好不啦？我没话，那边讲一个，我应该啥子呢？我应该？嗯 ，OK， 卡米里，谁留卡没？卡不？嗯，哥，嗯，今天你穿衣弄得那少嘛？哎呀，哎，我娘困难难了嘛，别要买了，一家买困难点呗。你们两个人的心里，谁先露出一点？好好的。
ကိုစီစိုးရင်တော့မလောက်ရှိနေတယ်ကျွန်တော်က3လပဲရှိသေးတယ်စကားပဲရန်ပြီးတော့အနေကျွန်တော်ဖြစ်တယ်ကျွန်တော်လည်းများခါမှလည်းပြန်လာဖြစ်ဘူးကောင်းတာပေါ့ဗျာကျွန်တော်လည်းများတယ်တော့ကွာပါဒီကောင်ကလားဆိုင်မှာရှယ်ရပါလေဆိုတာအစ်သမောပါပဲဗျာအော်မိမသူ့မောင်ဆိုင်မှာအလုံးခန့်ရင်လို့စကားများတာတမျိုးရုပ်ရှင်သမားတွေပြောတော့တော့ပေါ့လို့သက်ဆန့်ကုန်တယ်ဆိုပြီးရပ်ပြရတာတမျိုးသူ့ဆွေမျိုးကို့ဆွေမျိုးသူ့မိမကို့မိမဒီနေ့ကဒီနေ့လာရင်လည်းရိုးမရိုးပါဘူးရိုးပါဗျာလင်များရေးဖြစ်လာတော့ဒီဆွေမျိုးကပြဿနာတော့ဘိုးကြီးဘွားကြီးဖြစ်တယ်ပြီးမှာပေါ့ဟုတ်တယ်ဗျာဒီနောက်ဆိုတဲ့စကားကိုကျွန်တော်တော်တော်ဘောကြတယ်ဗျာအဲ့ဒီမှာအချင်းချင်းခံရတဲ့ထောက်ထားလို့ရဘွားပဲဗျာကျွန်တော်ဖို့ရတယ်ဂျုံတို့ကိုမလဲပါဘူးဗျာမရတော့လေဗျာချစ်လို့ယူထားတာပဲပြောင်းပြောင်းနှိမ့်ပါဘောနှိမ့်ရမယ်ဗျာနှိမ့်နှိမ့်နဲ့နှိမ့်ကုန်တာပဲအဲ့မှာလက်တွေရောခြေထောက်တွေရောအကုန်ရှုပ်ကုန်သွားတာကျမအမှုလိုက်ပါအောင်ရှင်ကျမအိမ်ချင်းရောင်းဝယ်စာချုပ်ထုတ်တာလို့မိငလာဆောင်လက်မှတ်ထိုးတာလို့ကွာရှင်းပြည့်စေရလို့နောက်ပြီးကုမ္ပဏီနဲ့ဆိုင်တဲ့ကိစ္စတွေပဲကျမဆောင်ရွက်ပေးရပါအခုအမားရဲ့မူကတရမမှုဆိုတော့ကျမရဲ့ဆီယမတရားရုံးချုပ်ရှင်နေဒေါက်ကင်မာနဲ့ဆက်သက်ပြီးလိုက်ပါမယ်ဆီယမအရန်တော်ရရှင်ကျေးဇူးတင်ပါတယ်ရှင်ကျမရဲ့လေးစားပါ။ကျမစင်နေတော့လေကနော်။ကျမကျောက်စင်းနန်းတို့ကုမ္ပဏီရဲ့ဥပဒေအကြံပေးဆုံး။ဟုတ်ပါတယ်ရှင်။ဘယ်သူနဲ့လိုက်တာလဲမသိဘူး။ဟုတ်ဒေါက်တာတင်းတင်းဆိုင်လုပ်ရကြပါလား။ဟုတ်ကဲ့ပါ။ပြောပါရှင်။ကျမမော်နီစတာကုမ္ပဏီရပါ။ဟိုထဲချုပ်လုပ်ငန်းလုပ်ပါတယ်။ရွှေပြည်သာတန်တွင်းမှာညီဝဲထားလို့စာချုပ်ထုတ်ဖို့ကျမလေးဆောင်ပေးလို့ရမှာမဟုတ်ဘူး။ဟုတ်ကဲ့ဆောင်ပါတယ်ရှင်။ရတဲ့သားလေးတင်ငယ်မောက်ပြီးသေးပါအမေကပြရတာဒီလိုအိမ်တော်အိမ်ဖောက်ပြန်တဲ့လူရဲ့ငါမပေါင်းနိုင်တော့ဘူးမပေါင်းနိုင်တော့ဘူးဟုတ်လားဘေဘေဘူးလာမှဘူးရှင်းတဲ့ကိုပိတ်ထားရှင်းတဲ့ကိုပိတ်ထားရှင်းဘယ်ပြောပြရရှိလို့လဲရှင်းလို့ရှင်းတာတွေလုပ်ထားမလားဟုတ်ပါလေရှက်ဖို့ကောင်းလိုက်တာရှက်ဖို့ကောင်းလိုက်တာမင်းရဲ့ရှင်းလို့ဆိုတော့အကြီးကြီးပြောနေတယ်မင်းပြောမှလေဘီရောက်ခဲ့လို့အကုန်သိကုန်တော့ပြီမင်းကိစ္စချိန်ရှင်းရတာမမေရဲ့။အော်ညာညီချိန်ချင်းချင်းဖွင့်ချင်းချင်းကျောက်ကတော့ဒီလင်းနဲ့မပေါက်နိုင်တော့ဘူး။ကွာမယ်အခုကွာမယ်ကွာမယ်။ရှင်းကျမနားကိုမကန့်နဲ့တော့။ကွာလေ။မကန့်လည်းပြနေရမလား။ဘာမမေရဲ့စိတ်ကိုရှော့ပါ။ဒီကိစ္စကိုလေတမိစီစဉ်ပေးပါမယ်နော別來了姐。別別那妹妹關了沒。啊。不別了了過滴的有一家嘛。別別啊。睡沒沒給你啊肚捏一下呢包你給啦。啊哭25年就嘛妹妹啊滴啊哎哩。啊妹妹啊別別有殺包我沒滴滴要哦耶。妹妹在牙塞肿你耶。睡了牙塞捏打呗吧。塞捏不能睡耶喏。ဟိုသွေးပူနေလို့မို့လို့ပါ။နောက်မှသွေးရွာနေအောင်ဆင်ပြီးတော့ပါ။ရှေ့ဖတ်တော့မလဲ။မမရောက်စိတ်ခဏသွားလိုက်ရမယ်။သူတို့အိမ်မှာဘာဖြစ်နေလဲမသိဘူး။ရှေ့ရောက်စိတ်ကြည့်ခဲ။ကိုလိုက်ခဲ့။မလိုက်ပါနဲ့ကိုရဲ့ကိုအိမ်မှာပဲနေခဲ့။ဟုတ်
လုပ်ပြီးထားနော်ဟာဖူရတော်တော်ဆွမ်းလာပဲနေရဲ့မိမကြိုးစားရဲ့ချွေကြီးလေဟဲ့ဘာသားပြောတယ်ဒီတော့ပေရမယ်နော်အောင်မအကြီးမစကားပြောတာဆက်စတူနေဘာလို့အောင်လဲဘာလို့အောင်လဲလက်ဖက်မှာဓာတ်ကူးနှလုံးထားလို့ရပေါ့လို့ကောကောင်းတဲ့လုံးငါဘက်ကိုထားဟိုလိုက်တာမင်းငါမာရလေဒီလင်ကိုအရှင်ဒီလင်ကိုသခင်ဒီလင်ကိုဖျက်ရတဲ့ကိုယ်ွယ်လိုက်ရတာဘယ်ယောက်ျားလေးကမှငါမျက်စိမပြန်စားရခဲ့ဘူးနော်သူကတော့မဟုတ်ပါဘူးငါဒီအတော့မပြည့်ရင်ဘူးဟာရီအင်ကိုတချမ်းချမ်းပေးမလဲဟာရီအင်ကိုတချမ်းချမ်းပေးမလဲမင်းကလေဘယ်လိုရမှာလဲဘာလို့လုပ်လို့မရမှာလဲပင်ရနေလက်သမားတွေဘာလို့ဖို့ထားတာလဲသူတို့ခေါ်ပြီးချမ်းခိုင်းဒီနေတာကိုငါကြည့်ကိုမကြည့်ဘူးမင်းကလေအမေပြောတယ်ကလေးကလားဆိုတာဘာရှောက်ပြောနေတာလဲမသိဘူးဘာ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 ပြန်ပြောနေဘာဘာပြန်ပြောနေအဲ့ဒါတော့မဝေဖန်နဲ့ဟမ်နင်တို့ကဝေဖန်စရာအကြောင်းရှိဘူးငါကိစ္စကိုဘလို့ရှင်းပါလေပြောရှင်းပေးရေခဏနေပါဦးဒါနဲ့ဖဖေရောသူ့တငယ်ချင်းဥခင်စွာရင်ကိုဆင်းသွားတယ်နော်တွေ့ချင်းလိုက်သွားကြလိုက်သွားကြလည်းလုံးရင်ကောင်းလည်းမသိဘူးမမရေသူ့မစဉ်းစားရတော့ပါဘူးဟဲ့ငါလည်းအဖေကိုအရန်စိတ်ဆိုးရတယ်ပြီလားမမလေးလည်းစိတ်ဆိုးရပဲဒါပေမဲ့မမရေပြီးပြီးသားကိစ္စလေးဒါပြန်ပြင်လို့ရမှာမမေကလေအဲ့လိုအော်ကျဲအော်ကျဲလုံးမရလေပို့ပြီးတော့သိကုန်တော့ဟုတ်တယ်မမဒီလိုလုပ်ပါလားရင်အကောင်းသားပဲဟာဘာမှမပြောရသေးဘူးဟာမသိဘူးလေငါလည်းစိတ်လောသွားလို့ပေါ့ဘယ်လိုလုပ်မလဲနေပါလေစဉ်းစားရတယ်ဖေးကိုလေမမလေးရဲ့အိမ်မှာခေါ်ထားမယ်မမကမမေကိုထိန်းဟာသူကငါ့အမေနေဘယ်လိုထိမ့်ပါလဲသူကငါ့တော့ပြန်ရိုက်သွားအောင်မယ်အောင်မယ်မမလည်းဝေးပါမမေကိုထိမ့်စွာမမေရဲ့အချင်းကိုမမစောင့်ကြည့်မမလေးကဖိဟူသွားခေါ်မယ်ပြီးရင်ညီမလေးတို့အိမ်မှာလိုက်နေဖို့ဖိဟူခေါ်မယ်မလည်းပါနေမဟုတ်ဘူးဘယ်လိုတော့လုပ်မလဲသမီးဖေဖေမမလေးအိမ်ထဲရှိတယ်ဖေသားသမီးရဲ့ကိုစီမှာလည်းအိမ်ရှိရတာနဲ့ဘာဖြစ်အခုလို့သူများကြီးမှလာနေနေရတယ်ဘာမှအားနာစရာမလိုဘူးခင်လောဆိုတာအဖေရဲ့ငယ်တငယ်ချင်းဖေရဲ့အခုလို့သူများကြီးမှလာနေတော့ကိုယ့်ရဲ့မိသားစုအတွင်းရဲ့တည်ကုန်တာပေါ့ဖေသမီးဖေကအယူလာတယ်ကိုယ့်မိသားစုတော့ကိုပြောပါလားဟိုမိမနဲ့စိတ်ကောက်လို့ခဏလေးလာနေတဲ့သဘောပြောထားတာပေါ့ဖေရဲ့သူများအိမ်မှာနေရဆိုခဏပဲကောင်းတာအကြိုင်းနေလို့ကောင်းတာမဟုတ်ဘူးသူများဘက်ကညှို့ညင်လာလို့ရှင်ကိုနေရထိုင်ရလည်းအဆင်ပြေမှာမဟုတ်ဘူးအမလီသမီးရဲ့အဲ့ဒီခေတော်ကလေဖေဘယ်တော့မှမညှို့ညင်ဘူးဒီတော့ကသူကငငယ်တဲ့လည်းပဲကြီးလာတာနှင်းနဲ့ချီနေလို့တော့ရတယ်ဘယ်ဖြစ်ပါ့ဖေဖေဖေသမီးတို့အိမ်ထဲခင်ဟာသမီးတို့ကအိမ်တော်ကြတာမှတစ်နှစ်တောင်မပြေသေးဘူးမလိုက်ရှင်မဟုတ်ပါဘူးသမီးတို့လွတ်လပ်နေသမှာဖေရဲ့ဒီမနီယာသမီးစိတ်မချအောင်ဖေးရဲ့ဖေးရိုက်ခင်တော့တော့တော့အထုတ်သွားထဲရအောင်နော်ခက်တာပဲဟာခက်တာဆိုလည်းခဏတော့အဦးစားရသွားမယ်ဦကျေးရော်ရဲဆုံးမြတ်လို့မရဘူးလေကိုယ်လည်းလည်းဘာတိုင်မှာပေါ့ဘာလဲလှုပ်ရှားလှုပ်ရဲဆိုသဘောလားအဲ့လိုမဟုတ်ပါဘူးကိုရဲ့
cô nên đặt mình một chén nhau rồi, cô luôn lâu dài mà. Đâu mà mày cô ấy nói để bị bạn đó, chơi bị bây giờ cô bị vậy đi. Chơi giờ này quá, chơi bị em không đi nào được biểu làm một cú. Đi cái sao mà tay mình mới lâu đâu, cô biểu này à? Không phải vì cô ấy chơi đam mê này nó, cô ấy mà vậy, nó chơi có khó lắm nó. Mà vậy nó. Mày đâu mà đi già này? Không phải đâu mà mà. Không phải bé này mà lười là. Ồ, điều bé sai sai mẹ mẹ, tao mình tao tao cú được không? Là cái đó. Ủa mình mình là tao rồi mà, lớp bảy con mà bị lại à? Anh nào lớp bảy xe thắt bị rồi, là bị đó. Là bạn bè, là bạn đồ không nè? Ở đây, mình mấy giờ bị à? Đã, mua yêu xe này ngay chết sớm. Hả? Làm mày bị đây này nó? Ủa, chỉ bằng nó Korea luôn luôn này, biết đâu nó dễ đó đấy. Thế nó, chính là mày rồi đấy, chứ mà cháu không đi được rồi. Ồ, đã rồi, nên mày đu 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 mới xa đi. Ông mu, mu mấy giờ bị à mày? À, đã có cái chết sớm là ngày xì tú đấy. À, đi bác cả xì tú em nhớ tụi mi. Chú ý đấy. Được rồi. Chào bác ạ. Ồ, chào. Ồ, mấy hôm nay tôi đã chạy ra. Được rồi, bác chị đi. Được rồi. Ồ, ngã đỡ rồi, tôi đã ngã lên biển tôi đã. Được rồi, bác chị đi. Đó xin ngủ đoán này. Ồ, phong chồng đó rồi. Thế hợp đấy bác, bác chồng nó phong chồng, xí cái nhanh chị đã quá. Đi lại chồng tôi. Hiểu, mấy bác chồng đó này. Ngã đỡ rồi, xin ngủ chồng bên đó là, ai là chồng. Ồ. À, tệ. Mình mình là đồng nhà rồi, ý gì mà tao à quá. À, mình mình là tao. Ha, tệ chứ. Em mà giờ bên xin thì mình chịu. Má về lại từng cái gì? Ha, ông mi đây xin thì mình chịu từng cái gì? Ba đây từng cái gì? Ồ, mấy cái gì mi đồng này là đâu? Hả? Mấy lớp bảy trong nhà mình ngay mà là tao là, ha. Chia. Này, bên đâu nào tụi mày đâu đứng ra? Hả? Quý chị một đại mình đây mua, nghe chị đi. Mấy nó này quý chị một đại này, mấy nó này ông lại chi đuôi chi bu ra. Ha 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 ha. โอ้โหโคเรียกันอยู่นี่เลยโหสกาล่ะนี่จะเอาไปดีเว้ยจ้ะเดี๋ยวอย่างไว้ดูดิโอ้โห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 โอ้โ
တော့လာတော့မှာကျုပ်လည်းဆမ်းပါလာပါတကယ်ကိုပြပါတော့ရတယ်ကဲပြောဟိုနေလာမှာလို့ပြေညောဘေးဒါလည်းမဟုတ်啊他也在玩我的。玩了我的工作。嗯太好玩。哎我也可以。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 我也哎呦，把来点干什么啊？没事，来干什么？没事，没事。你这牛的，我搞别的了，走，没事。哎呦，啊，米呀，啊，都米呀，都米呀嘛，都米呀，非洲本地的，不米呀不。哎，哎呀，你呀。哎呀，娘家！娘家，俺家那叫你，在家里，家。没没得，俺那不得，俺那不得，这。哎呀，老兄弟，不要这样子了，哇哦，你这个，到底外面呢？你这个，你这个，哎，我们这呢，什么？谁搞的？你们老当年在做那什么的？哦，那不要年纪的，不要。
哎，到到到到，给，预备我到到，到比你，啊，龙妹，那清楚没？那清楚没？嘿，老老嘞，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 昨天怎么挂？啊，挂了，挂不去了。啊，没挂，挂回去哪个了？啊，挂了，挂了，挂了，挂，挂，哎呀，没了，挂。啊妈，你妈挂去哪？就是啊，就是啊，那票子啊，都没买点生意票，过不了票。过得了，都没买那高楼苗嘞，过把在那高楼苗都退了。那干啥？来来来来。那票啥路？你看我滴滴滴滴看看人家，我不如去到那个地方嘛。我嘛来哟，今天我跟光你讲的，你那高头上讲的东西。都免费有免考证的吧？哼！哦，这是哪下子？
င်းနဲ့မမေအမြန်ဆုံးဆင်ပြရနမဲကြီးတိုင်မြန်ခံပုဂ္ဂိုလ်တွေတွေ့ပြီးဖို့တိုင်းစီစဉ်ထားတယ်။ဒီအားဆိုလည်းအမြန်ဆုံးတွေ့ပြီလားနော်။ဒါမှမဟုတ်ကိုရိုနီယောအေးစစ်စစ်ပြရမှာတဲ့ကျမတို့ကလေထက်တန်းရှိလေတော့ပြုံးရက်ပေးပရဖြစ်တယ်လူကအရင်ချီရဟာအဲခမင်းလို့ဘာကြောင့်ကွဲကျင်နေဘာကြောင့်ကွာရှင်းနေလဲဆိုတော့အဲအဲ့ဒါပြောပါဟုတ်ကဲ့အဲ့ဒါတော့လေ तू ကကွဲကျင်နေဆိုလို့ तू စိတ်ချမ်းတော့ကျွန်တော်ခွဲပြီးလိုက်တာဟုတ်တယ်တကယ်တော့ကျွန်တော်မှသမီးရတယ်ပြီးနောက်တဲ့32နှစ်ဆိုတဲ့တက်တာနေပါဗျာကျွန်တော်မှချစ်တယ်ပဲရှိပါတယ်အမုန်းနေမရှိပါဘူးအဲ့တော့ तू စိတ်ချမ်းတော့သူဆန္ဒကိုလိုက်ရောပြီးတော့ကျွန်တော်ကွာရှင်းစာချုပ်မှာရမတူလိုက်လာတာ။ဩခမရမိန်းမကိုတော်တော်ချစ်တယ်လို့ပဲနော်။အလက်ကားပါဆရာရဲ့။ तू ကအိမ်တော်ရဲ့ဖောက်ပြင်းတဲ့လူပါ။ကျမနဲ့ပေါင်းနေတဲ့32နှစ်အတော်တွင်းမှာ25နှစ်ကငယ်ကြီးတည်းနဲ့တိတ်တိတ်ပုံညားနေတယ်လေ။အဲ့လိုအိမ်တော်ရဲ့ဖောက်ပြင်းတဲ့လူကိုကျမမပေါင်းနိုင်တော့ဘူး။အဲ့တော့ကျမကိုပွားဖို့ရှိဖို့အကြံဉာဏ်ကောင်းတွေပေးပါ။မြင်မြပေးပါဆရာမြင်မြပေးပါ။ခဏလေးပါခဏလေးပါ။ခဏလေးပါ။အဲခမရတို့မှာကျွန်တော်ဒီလိုပြောဖို့အတွက်ကျွန်တော်အများကြီးခင်ဗျားတို့စဉ်းစားဆုံးဖြတ်ပေးရမှရှိတယ်လေအဲ့တော့ခင်ဗျားတို့ဒီတိုင်းပြောရင်လည်းမကောင်းနောက်ပြီးတော့ခင်ဗျားတို့မှာပြဿနာတွေဒီပြင်ရှိသေးသလားအဲ့ဒါပြောပြပါဘာကျွန်တော်ဟောရှိရပါဆရာရေမလေးခံစားချက်တွေအများကြီးရှိပါတယ်ကျွန်မပြောမယ်ကျွန်မပြောမယ်ဟုတ်ဟုတ်နေပါဦးခဏနေပါဦးခဏနေပါဦးဒီမှာကျွန်တော်ပြောပြမယ်နားထောင်ပါခင်ဗျားလေဒီပတ်စ်ကိုဦးစားပေးတဲ့အနေနဲ့ဒီအမကြီးကအရင်ပြောပါတယောက်တခွန်းစီပေါ့ဗျာဟုတ်လားဆရာရေခမင်းစားပြီးလိုက်ဘယ်တော့မှမကံမစေဘူးအဲ့ဒါကိုအမြင်ကတ်တာโอ้นี่จ้ะโหไอ้นาแจกนี่เยบลาวูดิเฮ้เอาเลยจ้ะอ๋อพี่มาเปลี่ยนแต่เลยส่วนนี้เช็ดมีลาชิดิอู้เทียวแล้วเนี่ยแล้วก็ขึ้นมาเนี่ยก็ตาเอ๊ะละบะนี่ไอ้หนูชิมมาพี่ก็เนเพโทรมาท่านน่ะแกเอาดิฮะพี่เอ๊ะพี่เฮ้ชิแอมเบญญมะเนี่ยไอ้มาคู่ลงไม่ชินลาไปแล้วฆ่าจ้ะเนฆ่าจ้ะได้แล้วจ้ะอ๋อเนี่ยเผยนี่ก็แขวนตัวงาคู่เกียร์ละแท้เบียวดิชิญาติเราก็มาด้วยอ่ะเลยไอ้นี่တော့เผยได้တော့ဗျာခဏနေကြပါဦးခင်ဗျားတို့ပြဿနာကိုကျွန်တော်ရှင်းပြဖို့ကျွန်တော်အများကြီးတောင်းလို့ရှိတယ်ဟုတ်ခဏလေးခဏလေးခဏလေးပါကြံထုတ်လိုက်ဟလာစစ်တေချင်လာရှာမီလာကောင်ပြီးခဲ့တဲ့ကဘာအဆက်ဆက်ကနေနောက်လာမဲ့ကဘာအဆက်ဆက်ဒီလင်မယားတိုင်းဖြစ်တတ်တဲ့ပြဿနာ။နောက်လည်းဖြစ်အောင်ပါ။ဒါဒီတော့ဒီလိုလုပ်ပါ။ခင်ဗျားတို့လင်မယားနေအောင်ခဏကွန်းနေလား။နော်။အပြီးရင်စကားလည်းမပြောအောင်။ပြောပါ။ဟုတ်။ငါကုန်းကိုပြောမှာကြာ။ဖုန်းတော့မဆက်နဲ့။ဟုတ်လား။အေး။အဲ့လိုဆိုရင်ခင်ဗျားတို့နောက်နှစ်ပတ်နေရင်ဆက်အောင်လည်းပြန်တွေ့။ဟဲ့အခုလိုနေတော့ကြပါဆရာတို့ညောင်တော့ကလေးဘယ်လိုပါ့အထက်တန်းရှင်နေမတ်ရွှေဝင်နေကျွန်တော်အားလုံးရှင်းပြပါဘောပြန်လို့ရပါဟုတ်ကဲ့ဟုတ်ကဲ့ဟောဆရာတို့ဟမ်ကျွန်တော်မသိလို့လုံးမေးကြီးဟာနိုင်ပါပြောပါအားလုံးကိုဖြည့်ရှင်းပေးမယ်အကြောင်းရအောင်အားလုံးပြောဟုတ်ကဲ့ဟိုကကျွန်တော်ဝင်လာတော့လေဆရာကကက်ဆက်ကလေးကို
ကောက်လို့ပြတော့ဖွင့်လိုက်တာကျွန်တော်တို့ကခိုင်းနေစိုက်ပါတော့အဲ့ဒါဟိုဘလူပညာခန်းနေနဲ့ဘလူတက်ကနေတည်းလေခင်ဗျာအော်ဒါလားဘာမှတော့မဟုတ်ပါဘူးဒီသချင်းလေးကိုလည်းကျွန်တော်ကကြိုက်ပဲဗျာခမည်းတော်လာတော့လူစုံနေဆိုပြီးကျွန်တော်ပြောလို့ထားကြတာဗျာဟောမပေါ့ဒီမှာဆေးရောက်နေတော့ကိုမကိုကလိုလိုလားကိုမကိုကဆေးလေးဘာလို့ထားလဲແມ່ຢູ່ເດີ້ລະກົກແມ່ໃສ່ມາບໍ່ເດີ້ໂຕວ່າໂຕຍ້ອນວ່າໂຕໃດອະໄລະກະລູຈ້າງເພິເດີ້ໃສ່ເດີ້ວ່າແລ້ວກູມີກູຍ້ອນຄັ້ງແຕ່ອີ່ເຊິ່ງຈ້າຄ້າອောက်ວ່າລູກົກວ່າລູໂຕອ້າກູຍ້ເດີ້ຕິຍາດິຕຸຕະມີສໍໂຕໃດນະໂຕໃສ່ບູລະນີ້ມາບໍຫາໃສ່ບູວ່າບູລະຍ້ອນຈ້າງເພິໄດ້ຫັ້ນກູມີກູຍ້ອນວ່າລູລູບໍໂຕວ່າໃສ່ໃບມາຍ້ານစီပဲစားကလည်းများပြီ။ပြောခုပြစီရွှေကြောက်ကြရတော့ကိုလုံးဝမကြိုက်ဘူး။အဲ့ဒါပြောထားအောင်။ဟုတ်ပါပြီ။ကိုရဲ့တဲတောင်းမှန်တယ်နော်။မဖေးရလေ။သူ့အိမ်တော်ရင်စိတ်မပြေတော့သူ့စိတ်ထဲမှာကစိန်ကြီးဖြစ်နေလို့နေပါပါ။တဲတောင်းမှန်ပါရဲ့ကိုရဲ့ကိုနားလေပြီပါ။ကိုကတော့ဟောရာကြီးရဲ့စာဖေးပြရပေါ့။တဲကိုနားလေပြီနော်။ဘာဒီမှာပါလေဟုတ်ပါပြီဟုတ်ပါတော့အသေးမျက်နှာကြောင့်တော့အသေးလေးမျက်နှာကြောင့်တော့အဲ့ဒါဟောဒီမှာငပြေပါဝဲလာတယ်ဟိုမကြီးနိုင်ကလေးနဲ့စီပံချက်ကဆွေရဲ့ကြောင့်တမီးတာကြိုက်တယ်မဟုတ်လားဟောဟိုတို့တို့ဆိုင်အားရှိတယ်ဒီမှာဟိုတာလေးမဟုတ်တို့ရဘုံလုံးကြီးအဲ့ဒါဟိုကျသားလုံးလုံးစီလို့ပတ်သောဟိုသူလည်းချက်ဝေးကြိုက်တော့လားကြိုက်တော့အစီမေတော့လားတော်ပါချက်ပြီးလှမ်းခေါ်လိုက်ပြီတော့အေးသေးတော့နဲ့လေဟုတ်ကဲ့ကျေးဇူးပါဗျာဟောသမီးဟိုသမီးကဟိုအဖေနဲ့ဒီမှာဟိုတက်တယ်ပဲခေါအောင်လေအာဟုတ်ကဲ့မေလို့ပြပါကဲနေခေါ်ချက်ပါဗျာသမီးနေတော့ဖေးချက်ပါဘောကိုစိတ်ဆိုးပါနဲ့ကိုကိုရယ်ရွှေတောင်းမှန်တယ်နော်ဖေဖေကလေမိသားစုပေါ်မှာတော့တောင်းကြေးရဲ့ခင်လို့ပါဟုတ်ပါတယ်မိသားစုပေါ်တော့တောင်းကြေးချင်းချင်းမှာပေါ့ဒါပေမဲ့အိမ်မတော့အနောက်ရှက်နေတော့ဖြစ်တယ်လူကြီးတွေဘီအေးစေးမနေကိုကိုကလည်းဖေဖေကခံစားနေရလို့ပါခံစားနေရဘာကိုခံစားနေဟမ်သူ့ရည်စားဟောင်းခံစားနေရလားရွှေကြီးအမေတို့ခံစားနေရနှစ်ယောက်စလုံးတက်နေမှာပေါ့လူဆိုတာမောခွေးရှိပါရဲ့ကိုကိုရယ်ဖေဖေကလေအိမ်မှာတယောက်ထဲနေရတာဆိုတော့သူကပြင်းပြီးတော့ဟိုပါဒီပါဟိုပြောဒီပြောနဲ့အခုလိုပြဿနာကြီးဖြစ်ကုန်တာပါကိုကိုဖေဖေကိုလေကိုကိုနဲ့တူတူခေါ်သွားပါလားဟင်လို့တော့ခေါ်ပါပါဒီသက်ရွယ်ကြီးချက်မှာကွာသူ့ကိုဘာသာခိုင်းလို့ရအောင်အမေသူများဖေကိုခိုင်းပြလာလို့ဖေကိုခေါ်ပါช่วยပြောတာလေကိုကိုဘီလီယာထိုးရဲ့အခါကျရင်ဒါဘလုံးပဲသွားကြည့်ရဲ့အခါကျရင်အဲ့ကျရင်ဖေဖေကိုခေါ်ပါလို့ပြောနေတာအာမခေါ်ရင်ပါကိုကလည်းတဲရအကူနီတောင်းနေရဟာဟာမခေါ်ချင်ဘူးကိုရခေါ်သွားပါနော်ဖေဖေလေးစိတ်ပြေလက်ပြောက်ဖြစ်အောင်ဟာဒီလောက်အိမ်မှာနေတိုင်းတွေ့နေရအထထခေါ်ပါဟုတ်တဲကိုချက်တယ်မလားဟာတဲကိုချစ်တယ်လေသူ့ဘာလို့ခေါ်ပါလဲချင်ခေါ်သွားပေးလေကိုကိုရတဲကိုတောင်းနေရဟာဟာဒီကအကြောင်းလေးကိုကိုရဲချက်တာ။အော်ကိုဒါမဲ့တခုရောက်ရှိရနော်။ဖဖေကိုကာလာအိုကေဆိုင်လို့ငါတို့တို့ဘာလို့ခေါ်မသွားနဲ့နော်။နော်။ဒီပါ။ဘာရလိမ့်မလဲ။We'll be right back.
ไปบ้านเรื่องอะไรวะเดี๋ยวแกไปเฮ้ยไปไปแล้วบ้านเรื่องสุดมาแล้วไม่เอาละไม่เอาละไม่รู้ว่ากว่าจะเชื่อหนีไปโซ่เลยใช่ไหมมาพี่น่ะพี่ฮะไม่เอาเลยการเราเกี่ยวอะไรจะเชื่อมาสุดบ้านเราหมดแล้วพี่ไม่เอาจะเชื่อโซ่เราพี่น่ะบอกว่าพี่น่ะเป็นยังไงดีกว่าอ่านี่ว่าไปอะไรแค่พอไปอ่ะพี่เนี่ยยินดีอ่ะตัวพี่อ่ะโอเคโอเค没有，阿姨，你都进来，你都进来。你要把我喂啊？喂，不是阿姨哥。
哎，咱们说看看，我们说，哎，咱们说，拜拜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 ，
你妈不会，你妈不会。嘿，弟呀，变美，多不俺妈手臂肥肥，俺认不上你，变美了。没有，俺都没表完嘞。表什么人呀？别阿姨偷你皮草，都大的，我爷我都现在都断嘛。哈哈，没有你，阿姨到的，干啥我给说的，干的说啦。对的，连帮我搞，干啥都没有。好吧，你没记住。等你人等你还没睡完呢，我也要你叫你被你外卖没办法。哎，那我表弟没有气啦，我某某个有事，喏，叫我偏嘞偏嘞，你呀，啊，再过年上嘞。哈哈哈哈哈哈！偏嘞个是可以，亲眼得的，搞偏了去哩。好了没？没嘞，都表弟搞偏了。哎，你白想没呢？哎，我问你个。你妈过门的，现在就把你拽回来，拽回来。不对了，没啊嘞，啊不对了，我让他们赚钱的，啊不对，吓他的，不会吓，不会吓，吓我干嘛？哎呀，我进来进来，不会吓，不会吓他嘛？你那么多人，那么多人。你妈，俺们家我不好搞，把问题用俺那的，对呀。哎，困难也变没叫了，你过年搞没得了的，你阿姑都搞你那水呀的，那变没？妈妈，你没有都看了吗？妈妈，我听你怕吐的嘞。哦，你阿陪母娘面皮了，陪哥比姐娘撇大了不？比了嘞，都得看我们看家呗吧，说我们家呗多嘞，爱个那个有面来咬，巴西巴西的，我咬你哟。妈妈。没了，怕你表弟嘞。哦，偷人带我，我把跑来家里，俺那个娘我挨了没呀？妈妈，说医生咱俩的苦事，半年的嘛，你今年弄的是什么条件？先讲哪位的，表哥来讲的，给你的可啥样的？怕你骗妈妈的，你妈里了没打住？表表是说的，奶奶的嘴里骗，骗到北京的。哎呀，妈妈不都是保养的？讲哪位？Ah!
ยอกกันออลุมะเปียออซี้ดาบ่วะเล่นๆดอกก็ตะญะเนี่ยตะเย็บแต่ไม่ว่ากูเอยอกไล่ดาซอรี่อ่ะตาวน่ะตะเล่สิเปียวะนอกซ้อมบ่พี่อ่ะแลนเฟ้กูซ้อมเสร็จแล้วหลูเนี่ยบ่พี่กูชูพี่เนี่ยฮ้อจริงเนี่ยไอ้หนูไม่เปียวบ่าเลยกูเอยเพนตาตะมี้อ่ะบีตะเป้ผ่าเลยก็นี่ชื่อจังมาเลยลูกกูมีบ่าอย่าเหรอเอ้มีตาซุซ้องๆนี่ๆเนี่ยใหญ่มาเอ้จังๆชื่อเนี่ยกูอ่ะเปียวอ่ะชื่ออ่ะบ่ลูก มีบ่าเลยสุบ่ยอมเลยเออเบลอเราบ่นอกละดีบ่ยอมเลยอ่ะฟงซัดตาเลยอ่ะกูเปียวบ่มีกูตาเมงลาซามๆมาดิโหเจ้าเนี่ยดีเจ้าเนี่ยมะลาနိုင်เนี่ยยောက်ขึ้นมาอะช่าเลยอ๋อช่วยแล้วว่าพี่กูเปลี่ยนอ่ะพี่เจ้าหมอกูอ่ะว่าชัวร์มาตองญาเจ้าอีจะบีสุช่องอเจยอยู่ซะพี่เสียละยันตาไอ้เจนตัวเดียวเราบ่ดูมาพี่ยิ้มท้อหน่อยจ้ะเนาะพี่เจ้าหมอกูพี่บ่มีดิ ดีดีกะยัดตอกมั้ยไอ้มาแล้วเทียนสูบอ่ะวงนี้ไม่เปียถ้าไม่มาอ่ะอภิไม่อยากจะไม่ท้องอ่ะพอดีดีกะแล้วไม่ง่ายอยู่เลยอ่ะเดี๋ยวบอกว่ายาละนี่สิบอกไม่ต้องเลยเนาะเองก็ก็เลยยัดตอกอยู่จ้างทําไม่เปียมีก็เยอะแล้วเนี่ยว่าไม่เปียพี่อ่ะ นอกเนี่ยแล้วนี่เอ้ยดีกว่าเอาแล้วเนาะแล้วเนี่ยว่าดีกว่าอีตะคู่แล้วถ้าหลบออกครับอ่าเดี๋ยวมีบ้าโกโมเซ่ปลาต้นเหรอฮะโกโมเซ่อ้าวโกโมเซ่ปลาต้นโกโมเซ่ปลาต้นโกโมเซ่ปลาต้นเอ้ยไม่เอาบ้าคลาลุงโหหมองกูเนี่ยไปแล้วเนาะอย่าเลยอ๋อไม่เอาว่าบ้าชอบเยอะเนี่ยแหละ กูโมเซ่ปลาตัวเนี่ยสู่ล่ะอลูมิเนียมใส่นี่มาอัฐะต้าหลุปลาไอ้ปลาตัวมาเปล่าล่ะไอ้นี่มาไอ้อะไรตรงไม่แม่นจริงเลยว่ะฮะไอ้เราก็ซ้อมกันก้อนเลยก้อนเลยเนาะกูสีไว้เลยเฉยๆเนาะเดี๋ยวเลยนะเดี๋ยวดีกว่ากูจีบว่ามาโตดแอ้งมาแช่มาออกมาอ่าเป็นเป็นสุดแล้วพี่มาดิเดี๋ยวเอาไปมาดิว่าเอาไปมาเนี่ยๆๆๆ เนี่ยว่าสิขอไล่เลยกว่าเอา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 เนี่ยว่าสิขอไล
啊，不要忙啊，不啊，哇，不啊，那那那些，这老老不够的，过来吧，这个，啊，都不要了，别，啊，不要，都嘛，不，不要辛苦，不提神，别太忙。老弟，快点给我来，啊，哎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 ，
阿姐，你那太累了，怎么太累了？不累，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 
တယ်ဟာမင်းရောက်မှယူမနားလည်းပြလိုက်ကွာဒီကူချင်းစားရဲမှာပါအဲ့ဒီကောင်ချေဘူးကလည်းလေးရအချစ်အူအဲ့ဒီကောင်ချေဘူးကလည်းလေးရအချစ်အူကောမှာကောဒီဆက်ပြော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 
Hello. Oh, oh, okay. Oh, go see to let you watch it. Oh, okay, Mila. Tomorrow, don't you, Mala? I'm not your dinner. Oh, tomorrow, my dear, Mala. Oh, my dear, I think you're going to be fine. Hey, Mala. ตะนี่จองปองเต็นน่ะไอ้หนองตะกูเลยแทบไม่ตะดอกมาตะบ่าวเหมียถ้าเจ๊กว่ามั้ยตาตะมี้เนี่ยญาติเราไม่จิดอกบ่ไม่จิดอกพี่อ่ะจม้าเหรอมีเก่งเอาเตียสุดแล้วตรุเนี่ยญาติเราจิอ่ะอะล่ะจ้ะอ๋อถ้าสมมุติกว่าชิงกูยุติ้งเนี่ยหมดบ่ห่าวบ่าวตรุได้บ่เลยอยู่ท่าเลยตรีอ่ะได้จิมาบ่อืมแกลองๆเปล่าเนี่ยแหละมาจม้าโทรจ้ะ เฮ้ฮะพอเลยได้ล่ะแหละหาคณะนี้เดี๋ยวคณะนี้ลงมาลงมาได้มั้ยลงมาได้มั้ยเนี่ยที่ล่ะมาได้ล่ะแหละมาสิตรงเนี่ยช่วยกวยได้เหรอแม่ไอ้มาจี้ใส่ยาเพชรเนี่ยพี่แหละอ้าวอ้าวเราก็ไม่ได้มาก็ไม่ได้ก็มาก็ก็มาก็อยู่ก็ใช้ได้อยู่ลงอยู่เนี่ยโหเจ้ามาตั้งแต่ลาป่วยมาเนี่ยเนาะเดี๋ยวๆๆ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 ๆ
ฉันก็อยู่ท่าโดนบาเลยบ่ไม่เช่นยังไม่เช่นเลยไม่ต้องยังเสียให้ช่างแม่มาติด
သမီးရဲ့အဲ့လိုမပြောပါနဲ့စိတ်ကိုအေးအေးထားစမ်းပါကောင်းစီသူကလည်းစက်စက်လေးတော်ရှာပါတယ်သမီးရဲ့ဟောမစီပင်မဖွင့်ပြောတဲ့အညာဒေသခေါင်ခေါင်ကနေပြီးတော့ရန်ကုန်မှာတက်ပြီးတော့ဝဲရအောင်လုပ်တဲ့ဒီအခြေအနေဖြစ်အောင်သူဝဲကြိုးစားလာတာမှလားအဲ့ဒါသူ့ရဲ့အရေးချင်းနေပဲပေါ့ဟုတ်ပါတယ်ပြီးတော့လည်းကိုစီသူနဲ့ပတ်သက်ပြီးတော့ရှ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 ော့တဲ့တင်းနေဘာမှမအောင်မကြားရပါဘူးလေမမမမသူ့ကြောင့်ဘာသိလို့လဲသူကလူလေအသက်မထောင်ကြိတ်စားနေရဩသမီးအဲ့လိုမပြောရဘူးလေကဲတီးတာနေညင်မအတွက်မောင်စီသူရဲ့အကြောင်းသေချာစုံစမ်းပေးလိုက်ဟုတ်မေဟုတ်သမီးလေးအိမ်မှာကြာတန်ချက်ချတာလေပြီးစားမယ်မလားမမေဒီလိုသူစိတ်ဆိုးနေရဟာသမီးမစားဘူးလားစားမှာဟုတ်ကဲတီးတာနေညင်မအကြိုက်ငုံမြောင်မြောင်မဲဦးမြောင်တော့တက်လိုက်ဟုတ်ကဲ့မေအာမမဒီလိုသိမောင်လေးများတော့တာမြသေးပါယူခဲ့အေကဒဆိုင်ပတလာမောင်နေညီမကြီးမိမတဲ့ဘာပဲပြောနေကျွန်တော်နားမလဲအာမင်းကလည်းဟိုဆိုင်တို့ဂစ်တာတို့အတိမမြင်ဘူးလားကွာကြီးတယ်လေအေးမိမဆိုတာအတန်ကြီးတဲ့ပစ္စည်းတစ်မျိုးပဲကွာတော့တီးလို့ရရင်တက်ကုန်တော့ကွာဟေ့ကောမင်းဘာတွေပြောနေတာလဲဟာသိဘူးလေဗျာအော်မင်းကလောကွာထောင်းတန်းတဲ့စကားရေပေါ့ကွာထောင်းတန်းတဲ့စကားရေပေါ့ဦးတီတီမှာအကြီးမတော်နဲ့အဲတခုပြေးမှာဒိုးကွင်းတာထိတ်မကြုံရေကဘာတွေလဲဘာတွေလဲဗျာမင်းကကြာဖြတ်ဖြတ်ပြောနေတာနဲ့ငါတော်စကားပုံလေးနဲ့ရောက်သွားတာအဲမင်းဟောငါပြောနေတာအာတီးပြီးတီးပြီးဟုတ်ပြီမိမတွေရဲ့အားနေချက်အားသာချက်ကိုတို့တို့ကြတယ်သိဖို့လိုရဲကွာအဲမိမတွေကအတန်မြီတဲ့အမျိုးအတမမီအောင်ငါတို့ယောက်ျားတွေကထိမ့်ထိမ့်သိသိနေကြမယ်။အဲသူတို့ရဲ့အားနေချက်ကတော့အမြောက်ချက်အချော့ချက်အချော့ချက်အေးအချော့ချက်ဟေးရေပြောတာရောရလား။ဝေဝင်းနေ။ရပါတယ်ဗျာ။ရပါတယ်ဗျာ။ဒီတော့ဗျာပုံမင်းနေလို့ဗျာ။မတွေ့ရတာ56လောက်ပါတော့ဝါလာတာအကျဉ်းတော့လို့တော့ဝါမျိုးနေပြီလားလူဝင်ပေါ့ကြည့်ပါလားဘယ်လိုယူလဲဘယ်လိုဘယ်နဲ့တော့ယူကြရလဲကျမကြီးကတော့ပြောမိတော့ဗျာသူ့တို့ကတော့တော့လာလေလေထဲမှာမိုးလျံနေမိုးတော့လွတ်လွတ်နေရတာဒီနေ့လုံးမှာတလိစားရဲဆိုတော့ကျမကြီးကတော့တော့ပြီးပဲကြီးမနေပါနဲ့စိတ်နေမျိုးရထားချက်ရှိတယ်ပြောတော့သိတာမျိုးကျောင်းတော့ပြောပါဦးချင်းအဲ့ဒီရောက်တဲ့အထင်ကြီးနေပါလေ။ဟုတ်တယ်ဗျာ။ဒါနဲ့ဒါနဲ့ဘာလဲ။ဘာရှိလဲရှိလဲ။အော်မတ်။အာဟာ။ဒါတော့ဒီကောင်းတယ်။ဒီကောင်းတယ်ဒီကောင်းတယ်။ဟုတ်တော့လုပ်ပြီးစဉ်းစားကြရလား။အားပြပါလေ။အဲ့ဒီမီးရော။ဘာရှိလဲ။မီးလေးပေါ်လာပြီ။အာဒီကောင်းတယ်။ဟိုက်ကြ။你不要你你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 你ကိုယ်တော်လည်းဘုံတိစိတ်ရဲ့ရိုက်ရေးကြည့်တဲ့ဆိုရင်ဒီဟာတော့မှတွေ့ရရမယ်။ဘယ်တော့မှလည်းအားလုံးမရတာလို့ရတယ်။မလာပြတာကျွန်တော်ထပ်ပြီးကြောက်မှလည်း။ဟုတ်ပါရဲ့။အားကြောပြပါဦး။ညာချင်းကြီး။ဆိုင်ရေမိမိလက်ကြီးချင်တာမိမိလက်ကတော့သူတို့လည်းလုပ်နေပါလေ။ဟုတ်ရတယ်ဗျာ။အားရှောက်တော့။ဘုရားလှုပ်ထူတာကြီးတွေပြောတာပေါ့ဗျာ။ဟုတ်ကိမာလာတယ်ဗျာ။ဟောင်းလေ။ဟုတ်ပြီ။ဟောင်းပြန်လိုက်။ဟုတ်ကဲ့အမေ။ကျလာပါဦး။แต่กูไม่ได้ตั้วได้แล้วโอเคครับโอเคครับอ๋อตายกูเพิ่งมาเนี่ยมาจับอยู่สิช่วยกูพยาบาลผมแล้วผมมาอู้ซุพี่ก็มากระเว้ยดีกว่านี้เดี๋ยวไล่กูบลูเนี่ยเปี่ยวไล่ได้สรุปว่าไม่ทีชินครับอ๋อโอเคครับนะนะนะเอ้ยไล่ไล่Thank you.
哎，没买，啥子也没听到啊！哎呀，你今天早上讲什么？你为啥这样？我现在大有提价的，别多说破布衣的，老意思是没皮肤。哎，你爱多少你啊？加你啊！我说多来，不要要皮。哦，怎么？怎么？不要来了？来这吧，阿斌，我给你看一下。给你看不？三千块钱吗？哦，一年吧的。 โอ้ยเอ็นดีตัวเบาๆนี่ตัวเบาๆนี่ไม่ติดหรอพยายามเลยจะเอาละอ๋อไม่ไรหรอกเลยไอ้มาสาวตาผู้ใช่เลยจุเลยมันนะแกไม่ไรบู๊เลยแกพยายามตัวเขาพยายามหนีมือตัวเราแล้วลูกของเราหมกบู๊บะแกได้พี่ก็พยายามเลยบู๊โอเคก็ว่าอะไรของเราอย่างนั้น
ဟုတ်ကဲ့တင်ကြီးကြီးရေအေးပြငါရေမမပဲရှိပါတယ်ဟာခုတလောကလေခံကောင်းပြန်လာတော့နေမနဲ့လူသိမှာတည်တည်မမပြောလားမပြောဘူးဟာသူမိနေတော့နဲ့တူတယ်ရေမမဟုတ်ပါပါစားရင်လည်းအေးပြကြလာမင်းကြီးရမတွေ့ရကြပြီနော်အေးလေပြောပါဦးနေပါလေလောက်နေတယ်ငါလာခုအရောင်းဝယ်ရလို့ငါကြားပါရဲ့ဒီစင်ကာပူကိုသွားလိုက်ဘန်ကောက်ကိုသွားလိုက်တဲ့သူ့လိုက်တန်းလိုက်လုပ်နေရတယ်လေပြောပါဦးနေပါစီးပွားရေလုပ်နေရငါလာအားလေးခုစင်ကူမှာပေါ့နော်စရုပ်သေးတွေဖြတ်တယ်နှစ်ရုပ်တွေပေါင်းစရုပ်ကြီးတွေလုပ်တယ်အဲ့ရဖြတ်တဲ့ပစ္စည်းတွေကိုငါတို့မှပြန်တွင်တယ်တွင်ပြီးတော့ဒီမှာပြန်လဲမိုးမယ်မျိုးစရုပ်တွေရောက်တာဒီကတချင်းမှကြီးဖြစ်နေရပေါ့မဟုတ်ပါဘူးတကယ်ချင်းရဲ့အဲ့ဒီလုပ်တယ်ငါတယောက်လည်းလုပ်တာမဟုတ်ဘူးကိုငယ်ကောင်တို့ကိုဝင်းကျော်တို့နဲ့ပေါင်းပြီး၃ယောက်လုပ်ကြတာခုဒီရှင်းနေလုပ်နေလို့မယ်လားအစ်ပေါ်ဟဲ့ဒါပဲလောက်ဆရာရှိရအောင်။အော်ငါတတိယလုံးလေးကိုပြောအောင်မယ်။ဒီတန်းနေမျိုးမှတ်မိတယ်မလား။ဟုတ်တယ်မို့။သူ့မိရလေငါတို့ဆယ်ရံတော့မြမစာတင်နေဆမဒနုမှုကြီးလေ။အော်ငါတို့ကိုသားလို့တော့ခေါ်သေးတယ်လေ။ကိုရန်ဆယ်ရံတော့နေလို့တိုက်တယ်လေ။အော်အေးတိတ်တိတ်အော်ဖတ်တိလေရောက်တယ်မလား။ဟုတ်တယ်ဟုတ်တယ်။ငူစက်ကမဖြစ်နေပြီ။ငွေငွေရလည်းကောင်းတယ်။တင်းမော်တစ်ခေါက်ခေါက်ပြန်လာလို့ရှိ300ဒါလေးပါလာတာ။ကောင်းတော့ဝယ်ဟဲ့သူတင်ပြီးတော့သူ့မိသားစု300ပြုံးနေတာပေါ့။ဟဲตัวอกูนี่ไม่สนได้บ่าวเว้ยลูกโยจี้เว้ยผิดเตะไอ้หยองงาบ่าลงมาเฮ้ตัวนี่อกูฉิงนี่นี่โซ่แล่นนี่ลงแม้หารุเนี่ยตุ้ยรู้สิเลยนี่อาจารย์ยั่วเม้นี่ล่ะตังเงินจี้นี่ส่งมาซื้อรู้สิเลยจ้องหัวจ้องเปลี่ยนๆเปล่าผิดเตะเฮ้งาไอ้หนองจอกตัวนี่เนี่ยไม่เปล่าล่ะตัวนั้นมาซิงมาตุ้ยรอนี่ไอ้หนองไม่จะเตยอูเลยเอออ้าส่วนดีดิคาปุ๊ดรู้สิงาไอ้หนองจะตัวนี่ไม่เปล่าล่ะเนาะอืมงาก็ไม่เปล่าบ่าวตู้ฉิงเนี่ยตูเล่นไม่สิไสกุ้งหินแล้นซาเนี่ยหินบลีสิติมอดาဆိုတာစိတ်ကူးရင်စရာလေးရှိမှအသက်ရှည်တာ။ကမ်းမြင်လမ်းမြင်ပင်လေထဲမှာလေးတောင်ပြေးမြောက်တွေတွေးနဲ့အသက်ရှည်ရတာ။အဲ့တော့ငါမပြောဘူး။ဒီကလေသူမြောက်ဒုက္ခပေးမယ်စင်။ကြောင်းတော့အတန်း။အဲ့ငါ့ရဲ့ဗီဇာလေးဖြောက်လို့မရဘူးတငယ်ချင်းရဲ့။တငယ်ချင်းဟိုငါဖုန်းနံပါတ်လေးစာလေးပြုံးလေး။အော်။အဲ့ဒီမဟုတ်တာရှောက်မလို့မလုပ်ပါဘူးတငယ်ချင်းရဲ့ကြောင်းတော့အတန်းပဲပေါ့။အဲ့ဒါကြောင့်ไอ้ชอบตัวนี้คงซะแล้วไม่ได้ไอ้ทําไมไงบ่พาเมียแล้วลุกๆไม่ออกเลยกว่าอู้เบเจินชื่อนี่ดิคนละนายเลยไม่ผิดเลยเดี๋ยวมาน้องก็เอาลูกช่าๆมาตั๋วได้ไม่ใช่กูไม่ใช่กูเอ้ยเอาไปน้องก็ช่ามาตั๋วได้ไม่ใช่กูตั๋วมั้ยบ่ผิดเลยฮะชื่อๆๆเฮ้ยเอาลูกไม่รู้หมดหรอกว่าชื่ออ่ะน้องไม่รู้กูต้องมากว่าเนาะบ่รู้ได้เคสอะไรเนี่ยกว่าอแปะๆน่ะห้องสิหยอกกูว่าเอ้น่ะโหเนี่ยโฟซะแต่เคสอ่ะดิกูเงยจ้าแล้วหมดอ่ะกูตังเงินเจ๊ญาติตู้กูยินดีซ้องรู้ဆိုပြီးโฟซะအကြောင်းကြတာခင်ဗျာတေချာနားမလောင်ရှုပ်ပုံမှာဩရှုပ်ခဲ့မယုံပါဘူးကဲမယုံရောအဲ့ဖုန်းကိုပြန်ဆက်ကြည့်เนาะกูဘယ်ငယ်ကြီးစားနေမှာလဲဆက်တယ်မရှိဘူးယုံပါကွာโหเนี่ยမောင်မောင်လေးอ่ะမူးပြီးတော့အစဆွတ်ထုတ်သွားတာရှုပ်กูတောင်းမှာမင်းကမဖြစ်ပါဘူးနော်ကြည့်လေမသိဘူးသားစိတ်ဆိုးရဲ့မဆိုးပါနဲ့ဒီနေ့တနေ့လုံးရှုပ်ရင်မရှိဘူးကွာกูအိမ်မှာနေရတာဘယ်လိုလဲမသိဘူးရင်းနဲ့မခါတာပါโฟซะတော့လည်းမကန်ရွှေရေစိတ်တွေကူလိုက်တာရှင်တော့အဲ့လိုမလုပ်ပါဘူးနော်လုံးပါပဲမလုပ်စိတ်ဆောင်ရလေကဲကိုရှင်းပြပြီရှင်ယုံတော့နော်အဲ့လိုမလုပ်ပါဘူးရှင်ရဲ့လိမ့်ပါနော်ကိုချစ်လို့ဖြစ်တာကိုချစ်လို့ဖြစ်တာမလုပ်ကြရမှာမချစ်ဘူးကဲပါတော့ရှင်ရေစိတ်ဆုပ်ပြတော့နော်ဒီနေ့ကိုနဲ့ညသာပြူစားမယ်နော်ချစ်ရကိုစောင့်နေတာဒီလိုပြန်လာပါကဲအားထမအောင်လေဒီနေ့ကကိုယ်ငြိမ်းချမ်းအောင်ပဲထိမှန်းလေလက်မှားချင်တာမှာစားကြစားစားပါလိုက်မှာရောတပည့်ရဲ့တဲ့ကိုချစ်ချစ်စကွဲလိုက်ပို့တော့တော့တာအာတဲ့ဟုတ်ပါစေတဲ့အစာဝင်လို့တော့กูอ่ะนี่ลูกบ้าจนมันแล้วไม่ติดซ้าพี่อ่ะเนี่ยไอ้ห่าบ้าหมดอ๋อเด้กูแล้วไปตัดหน่อยครับกูก็ไปแค่เอาลุลุไปอ่ะนุ่มเนี่ยเปลี่ยนมาเนาะไปหาเกษตรๆ
ကံကောင်းပြီလားငါတို့ကဒီကမနေ့ပို့ဆက်တစ်ခေါက်လို့လုပ်နေတာတိတ်တဆိုင်တွေ့ကြတယ်ဆိုတော့ငွေရကစိတ်ကြီးဆက်နေကြရွှေအဲကျောင်းတော့အတိုင်းလာတယ်ဗျာไอ้เนี่ยแหละโคไอ้ชายตกใจไอ้คนนี้เนี่ยไอ้นี่ลาออกไปว่ะไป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 เจ้าหนออ่ะเนี่ยนี่ก็ซ่าไล่ไปตะเบ้มาบูเย่ดาลูกเอ๊ะนี่ซ่าไปได้อะทีนึงก่อนดิเนี่ยนี่จ้องซิโลชิดูดีตึ้งน่ะลูกอ๋อพี่ก็ชิบาได้เด้บาเลยเฮ้ดูดิชะมันนี่แหละตุ้ยเอาเปล่าไล่ดิติงเงินโหบาเลยเอ๊ะตะเบ้ไม่มาลูกอ่ะจ้องแล้วไถมาตั๋วเปลี่ยนมีแกอ่ะนี่แหละอะก็ไม่มีหรอเนาะไม่มีหรอวะไอ้หนอเช็คให้เราแมทตาดิยินเลยมั้ยเฮ้มาเลยอ๋อมามาหมดตังค์จริงๆมาหมดกูจ้างมาเลยงารู้เลยนี่ตู้ก็จ้างเนี่ยมุไล่ตีอ่ะงากัดซ่าอ่ะเลยซื้อจ้างอ่ะๆงารู้เจอแล้วจ้ะไอ้ไส้ไอ้ไส้ก็แล้วก็ไปช่วยเอ้ามาอยู่ตานี่เฮ้ยนี่เนี่ยพวกตูอยากจ้างไม่ได้หรอกงาแล้วเลยนี่ก็ซ่า好这个呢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 这阿勒这个中午也搞嘛啊把中午的按按进门里喂哎老师你说妈妈对吧啊别说的哎那是中午你好身体锻炼哎你也是别的吧是吧嗯你说话你说话你说话好吧没就是你要加上你啊你那好好不如那些哎说加上没看到啊。哎呀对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 不如你来家长嘞不你这个家长我们再强大你啊你要等我到巴拉拉嘞没得意没没事啊啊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 啊哦你没吧你不会念你过来没过来哦啊那水流的名字是什么啊是我啊会灭了好了我把妈妈没得话我说我没得话我说我没得话妈妈没去给啊我把来家家都想要不要给你对呀对呀我要你那水流的名字我要你一下子好嘞好嘞这么也没啥的哦没理由的家里妈妈的爱在一起他不要射到了呀你好不好阿妹不要射来你不要射来你去要不要回去嘛那要他了呀不要那样子我这样去要不要回去嘛这样你看这车要不要射到了呀好不好不要你爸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 没有你啊没有这个叫。啊爸爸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 爸没有人家那样子啊那么不要我没办法开开的骗你我把你什么地方的骗你我一来西外一来我一来我一来
အပြစ်ပစာဘယ်လောက်ပြေးခဲ့ရမလဲ။ရော့အဲ့လိုမပေါင်းရှင်။မောင်စီသူကတော်ရှာပါတယ်။စီးပွားရေးနဲ့အဆင်ပြေပါရဲ့ရှင်။ဒါဖြစ်ရင်ဘာအဆင်မပြေတာ။ခင်ဗျားတို့တမီးကိုခေါ်လိုက်။တခါလေးရှင်းအောင်ခေါ်လိုက်ပါ။တမီးကြီး။တမီးကိုပေါ့ခေါ်ပြဿနာတော့ဘယ်ရောက်လာမှမသိရင်ငင်းကြတယ်ဗျာ။ဘာမှလည်းမဟုတ်ပဲတဲ့။တော့ဝင်တွုံးနေကြ။မတူပါဘူး။တူတာတော့မတူ။ဟာကျွန်တော်ကနားလဲဆိုတာကြာပြီ။ဒီမျိုးလုံးနဲ့တက်အပ်ကိုမြင်တာ။ဒီမျိုးလုံးနဲ့တက်အပ်မြင်နေဆိုတော့သူ့ရင်းစားနဲ့သူ့နဲ့ပွင့်တာဖက်တာနာလာရှုပ်တာမင်းမြင်လို့လား။ဟာဖေ။အဲ့လိုတော့ဘယ်ဟုတ်။အဲမင်းကဘာလို့မြင်တာ။ဟာသူတို့လည်းစားတော့တယ်ဗျာ။ဒီခါမင်းစားတော့တယ်ဗျာ။ဟာစားတော့ဆိုင်ဆိုတာလူဘောလည်းမတငယ်ချင်းနေတဲ့ဝိုင်းပြီးစားကြတောက်ကြတာကွာဒါမင်းသမီးကိုသက်သက်တနာရှာတာမင်းသမီးကိုရစ်တာဟုတ်တယ်ပြီဟုတ်တယ်သူသမီးကတက်တက်တနာလိုက်ချာမားတနာရှာဟမ်အဲ့ဒီကောင်ဘယ်လိုဘလို့ဆွဲလန်းကြောင်ဘလို့ချစ်ကြောင်ဘလို့စားလိုက်ပြီးတော့အဲ့ခါကောက်ပြီးလို့ရှင်းမပြောဘူးဘာမှမဖတ်တတ်လိုက်ကြိုက်တာကျွန်မပြောပြမယ်မနေ့ကပြောရမယ်ရှင်းကျွန်မလိုက်တော့ဝင်တော့ရှာငါတော့ဝင်တော့နေတော့ငါတော့ဆိုတော့ဟမ်ကျွန်မအောင်ကြည့်ရှောက်ပြန်မောရဲတော့ဟာဘောတော့မရှုံးနဲ့တကယ်ကွာရှင်းမှုဆုံးဖြတ်ပြီ။ဟုတ်ကဲ့ရှင်။ကိုယ့်အကူချစ်လို့ယူကြတာမိဘပေးစားလို့လား။ကိုယ့်အကူချစ်လို့ယူတာလား။ဟုတ်ပါရဲ့။ဒါနဲ့များတော့ကွဲကြအောင်မယ်။တကယ်ချစ်လို့ယူထားတဲ့သူတွေအတွက်6လဆိုတဲ့အချိန်ကနည်းတဲ့တန်ရုံစင်ပေါ့။ကဲနှစ်ဖက်မိဘတွေကဘယ်လိုသဘောကျကြလဲ။မိဘတွေကတော့ကိုသားသမီးကိုဘယ်ကွဲစီကြပါမယ်ဗျာ။ယွာမရေကြီးလို့မင်းတို့မင်္ဂလာဆောင်ကိုမလာနိုင်ခဲ့ဘူး။အခုရန်ကုန်ကိုဖျားဖွင့်သားသမီးတွေကိုလာပြီးကြည့်ပါလေ။စိတ်ညစ်စရာတွေနဲ့ကြုံပြီးယွာပြန်ရောက်အောင်ပဲကွာ။အခုလို့မင်းတို့တယောက်နဲ့တယောက်ပြီးမခံနိုင်ရင်ရှေ့ဆက်ပြီးတော့ဘလို့ခကြီးရှောက်ကြမလဲ။ရှေ့ဆက်ရှောက်လို့မဖြစ်လို့အခုကွဲနေတော့ပေါ့ခင်ဗျာ။ဟာမင်းလူကြတဲ့ငါပြန်ပြောနေတယ်။ငါထားပြီးလေကွာမင်း။ဖေရောမေခွဲကြည့်လဲခွဲကွာဒါဒီမှာလက်မထိုးဟောနင်းနင်းမင်းပေါင်းရှင်ဒါရည်တယ်မရှိတမီးတမီးတကယ်ပဲလက်မထိုးမှာတော့ဟောနဲ့တမီးလေးရယ်တမီးကငငယ်ရွယ်ပဲရှိသေးတာတမီးခုလားတခုတလင်းပေါ်တော့ဖြစ်တော့မှာကိုကိုပြောလေကိုကိုကလည်းငါလည်းပြောတာလည်းပြောမှာမရတာကွာမင်းကလည်းတယောက်နဲ့တယောက်ကွဲကျင်တဲ့ဟာတွေမျက်နှာကြည့်ပြီးတော့အလွမ်းနဲ့သဲနေကြတယ်အဲ့ဒီမှာလက်မထိုးထိုးလိုက်ညာတော့ဒါမြန်းသွားလို့ဖြစ်တယ်။သမီးဖြေးမလားဖေးမရဝင်မလား။ဝါရှိဘာပြောနေလဲသမီးကို။ဟုတ်ပြီ။ကိုကညာလာရင်ဟောကော။ဘာဟုတ်ပါလဲကွာ။ညာချင်းကိုပြောစမ်းပါဦး။ဘာဟုတ်ပါလဲ။ဆက်တယ်မလား။ဘာမင်းမျိုးကြီးလဲရစုံ။သမီးဘာဖြစ်နေလဲပြော။ပြော။ဟုတ်။ရှင်ထဲမှာလဲ။တဆောတဆောကြီး။ဒီရဲ့ဘိုင်းမျိုးနဲ့ဘာမှစားလို့မကောင်းဘူး။ဟုတ်လားခင်ဗျာဒီနေ့ကလည်းဘောမာလို့ရောဘောမာလို့ရောလို့ပါရှင်းတာနေစားပါဘောမာလို့ဟုတ်ပြီဟုတ်တယ်ဟုတ်တယ်ဘာလဲဘာမှမလဲဆင်းအောင်ပါမယ်ဆင်းအောင်ပါမယ်မင်္ဂလာပရိသတ်မှာဆင်းအောင်ပါကြတော့လားဆင်းအောင်ပါလေလက်မလေးတက်တက်တက်ဟုတ်ဟုတ်ဟဲ့
มาเลยอะไรเช่นนี่มาเลยมาพูดเวนนาร่าเช่นนี้โอ้โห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 โ
ကျွန်တော်တို့မိမကြီးပေးသောလူတော့ရှစ်လို့ရှိတာဒါမှမကောင်းတာလည်းမဟုတ်ဘူးအေးငါတို့ကလည်းအဲ့ဒီစကားမျိုးပဲကြားချင်တာပါဗျာဟုတ်တယ်မဟုတ်လားကောင်းပြီဟုတ်တာပေါ့ဗျာအေးအိနှောင်တို့ခုမှမတူညီတဲ့ဆန့်ကျင်မဲ့နှစ်ခုလို့ရှိကြတာပဲ ตัวตายไว้โกตายไว้ไม่ตูญีเนี่ยยัตนาฤดูพี่ชิ้นหมู่มีลั่นชาแม้พี่รออกงต้องพี่ชิ้นไหนอ่ะโหดแต่ละตัวนี้ไอ้น้องตัวผู้ยัดตัวด้วยเลยกว่าเอ้ก้องซ้อมตัวไม่ได้แค่เนี่ยเออตู่ไปกูไปตู่ชิ้นตัวกูซื้อนูดาไม่รู้เลยว่ากูไม่รู้ว่าจะชิดาไปไม่ไปมาจะชิดาไปกระบาอารมณ์มาชิดะมีตาตู่ใดไอ้น้องเลยได้อ่ะยัตนาโหอเนเนี่ยยาไอ้ใส่ยาเอ มินุตะกาชิดีกว่าชิดุตะกาจ่าซูเอชิดุตะกาจ่าเนี่ยตูจีจีนเที่ยวเนี่ยเที่ยวอะเทมม้าเนี่ยตะกาหนูไม่เปล่าจ่าเนี่ยอะเทมม้าเนี่ยลงละหนูไม่ลงจ่าเนี่ยไอ้ห่านี้หนูช่างจ้าอะเทมตะเลสิเนี่ยลงละหนูก็ไม่ลงหรอกช่างตุ้มมีบ่าวโกมีบ่าวตะบอดถ้าต้มขึ้นน่ะกูต้มอปู่ไม่เผาเนี่ยผิดกาล่ะงูช่าล่ะล้วยล่ะหุบๆโหดดิกว่า เมนูมากูกะเลียย่าတော့มั้ยดีกะเลียหนองเยอะชีได้เลยฮึยันผิดไล่เปลี่ยนฉิไล่เนี่ยคณะๆไม่ลุ้นเนาะอย่างนี้ถูกต้องเมียก็เลยแกฉิเนี่ยได้มีจริงเลยเนาะถูกต้องจนเมียได้เมียน่ะฉิไปมาดูปริเสธอ่ะตะมี้เลียอ๋อตะมี้เลยกกๆเฮ้หลบพี่อ่ะมาคลีเลยแกตะมี้เลียหลบไม่ได้เนาะคลีเลียกิษาสินไปต้อมอยู่สรแล้วแม่นั่นก็เลยกัวชิ้นหมดแล้วมาตั้วโทรมาล่ะอ๋อหึ มาทุ่งเราอุ้งเหรอฮะแล้วพี่เอาชิ้นเดียวมั้งเออเบลเล่ก็ไม่มาเลยยังจีเนี่ยไปไปมาไปมาไปมาผู้ชายกินเจ้าต้องมาไหมเจ้าเราเลยตุ้งเนี่ยกับบ้ามันพงเจ้า ผู้ตาออกซ่านาขึ้นแล้วผิดตัวอะไรเจตนาวะซ่านาอีเนี่ยเจตนาเอาที่ท้าเลยอยู่เลยไม่เทียนอยู่เลยมีแค่เจ้ามามาเลยเนี่ยน่าเจ้ามานานนี่แค่ปากก็ตีละเย็นเนี้ยกวยตัวด้วยน้องอยากจ่ายอ่ะดิคลิปอยากจ่ายเลยเจ้าเนี่ยซอรี่มาติงเงินจริงๆซอรี่ว่ะเอาล่ะจ้าเจ้าเราอ่ะดิอารมณ์ปีเลยครับถ้าดีจ่องนี่เราไม่ได้ว่าผู้ชื่อมันไม่ชื่อหรอกอ๋อครับๆๆๆเออมันน่าจะมีลันทาอยู่ ညောင်းနေတာแกกูไม่หนีคนละจาลูกยางกงกูตะคอกดอกอยากตายามีบ่ะครับๆๆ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 ๆ
ဟိုပြည်တီဦးမွေးတဲ့ဝိညိုရီကဆေးရုံမှာမွေးမှာလားဟိုလူမင်းမွေးတဲ့ပန်းချံဆေးရုံမှာမွေးမှာလားဟာဘယ်ကလဲပန်းလိုက်ပြောဟေးပန်းလိုက်ပန်းလိုက်ပန်းလိုက်အေးကွာဒီနေ့ကောင်းတဲ့ဆေးရုံမှာငါသားငါသမီးမွေးစားအဖေဖက်ဆန်ဒီအများကြီးယူလိုက်ဟာဗျာကျွန်တော်ကပုံစီစဉ်ပေးတာပါဘေးကဒါနဲ့ခဲရရဒီသွေးလေးကမာလေးလေမိတော့ဟိုတမ်းမနေပါလေရိုက်ပြီလားတမ်းမနေပါာဗျာလေအထောက်ဆောင်ရိုက်ပြီလားပြောသားပါဗျာပြောရမှာပါဟာတမ်းမနေပါဗျာမာလေးရိုက်ပြီဗျာမာလေးဒီလေးဗျာဒီလေးဟာဒီလေးလေဒါဆိုရင်ဒီတပအထင်းကြတာပေါ့ကွာအာအဖေအဖေပြောတော့မှကျွန်တော်ပါပြောတော့အဖေပါပြောတော့မလဲဟုတ်လားခင်ဗျားကတော့အဖြစ်နေပြီဟာတော့မပြောတော့ကဲဒီမှာမင်းတို့တက်ရှက်ဟာဟုတ်တယ်
咋？咋不干活去？妈咪，你看那个裤脚都烂。哎，妈咪，干这个呀？我没事，我没事。我穿个裤脚，我穿个裤脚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 。我穿个
快点。